မြန်မာနိုင်ငံမှာကအများပြည်သူပို့ဆောင်ရင်ရင်းနှွေးမောင်းကြတဲ့သူတွေကိုကြည့်လိုက်ရင်အကုန်လုံးအမျိုးသားတွေကြီးပါပဲ။နေ့စဉ်နဲ့အမျှခီးတွေရဲ့လူရခီးကိုရအောင်ဘတ်စ်ကားမောင်းပို့ပြီးတော့ဝမ်းစာရှာရတဲ့ဘတ်စ်ကားရင်မောင်းမမျက်ရင်မောင်းကဒီလိုအများပြည်သူတဲ့ယူပို့ဆောင်ရေးပထမဆုံးအမျိုးသမီးရင်မောင်းဖြစ်ပါတယ်။သူ့အကြောင်းစီစဉ်မှာကိုကောင်းစာဟင်းကရိုက်ကူးတင်ဆက်ထားပါတယ်ရှင်။ညီမတို့အသက်နဲ့ရင်းပြီးမောင်းရတာပေါ့အသက်နဲ့ရင်းပြီးမောင်းရတယ်ဆိုမယ်ဒီကမှာလေးစလေးနှန်းဆုံးဘိုင်းနှဆယ်လေးရွာပိုင်းနောက်ပိုင်းကျောင်းနဲ့လေလိုက်ပြကိုလေးတို့ထိုင်ကုန်နေရှိရတယ်ထိုင်ရှိရမယ်ကိုတယောက်တည်းကိုမကြည့်စေချင်ဘူးပေါ့ကိုရဲ့ဝင်ငွေကိုကားမှရမယ်ဝင်ငွေကိုလည်းမကြည့်စေချင်ဘူးကိုတို့ဘုတွေကိုမကြည့်စေချင်ဘာဖြစ်ဆိုကိုကဒီနေ့မှာပြီးတဲ့အမြောင်များစွာနဲ့ညီမတို့ကဆက်ဆံရတာလေကားပေါ်မှာနေတိုင်းကပြီးတဲ့အမြောင်များစွာညီမတို့ကားပေါ်မှာပါတယ်အဲ့ဒါကြောင့်သူတို့ရဲ့အသက်အန္တရာယ်ကိုတို့ကပုံရအရေးကြီးတယ်ပေါ့နော်တန်ဆာရှာနော်ညကပါအောင်လုပ်တာကတော့ဒီကဝယ်ရှိသေးနော်ဟုတ်ကဲ့ရှင်တော်ရယ်ဒီဆာဗစ်စလောက်ရတယ်မအရင်တော့ဟိုရင်နောက်လိုက်တယ်ပေါ့နော်ရင်နောက်လိုက်ပါညီမ3နှစ်လောက်လိုက်တယ်3နှစ်လောက်လိုက်ရနေပြီးတော့အဲ့ဒီဖိုက်ပြီးရှင်ကား3ခုမှမှာပဲလိုက်ရင်းရနေပြီးတော့ညီမကားမောင်းကိုဆရာသမားတွေနဲ့တင်ပေးတယ်ပေါ့နော်ညီမတို့ထွေရင်လေးတွေတင်ပေးရနေပြီးတော့ညီမကားမောင်းဖြစ်သွားတယ်မတော်ကမနေ့ဆိုတော့အေးရတာတော့မနေ့ဆိုလို့ချင်း9နာရီထားတယ်ပေါ့နော်ဂိတ်ကိုအယောက်9ခွဲ6နာရီပေါ့6နာရီပတ်ဝန်းကျင်အယောက်ကိုထားရတယ်ညီမက6နာရီ10မိနစ်လောက်ဆိုလို့ချင်းညီမကစထွက်ပြီပေါ့နော်ပုံမှန်စတယ်ပြီညဘက်ကိုအလုတ်သိမ်းတဲ့အချိန်ကတော့9နာရီ10နာရီပတ်ဝန်းကျင်မှာသိမ်းပါတယ်တနေ့ကိုညီမက3ခေါက်ပဲပြေးဆွဲပါတယ်ဘိုင်းပေါ်မှာတော့ဟိုအခက်ခဲရတော့တိတ်တော့မရှိဘူးပေါ့နော်ရှိဆိုတာဂျန်နယ်လိုင်းရအကူတွေရောပို့ရှိတယ်လက်ရှိရှိတဲ့အကူတွေရောဖေးမှကြတယ်ပေါ့အားလုံးညီမလည်းအရန်နာဂါရီရမ်းမမောင်းဘောเนาะဖြည်းဖြည်းလေးပဲပုံမှန်လေးပဲသွားတဲ့အတွက်ကြောင့်လောလောဆယ်တော့လိုင်းကမောင်းတဲ့ဟာမှာတော့အခက်ခဲတော့သိမရှိပါဘူးရောလေးချက်ကတော့ညီမကတော့အခုလောလောဆယ်မှာတော့ဒီကားကြီးကိုမောင်းမယ်ဘောเนาะစမ်းစမ်းကြည့်ကြည့်ညီမမောင်းမယ်ဆရာကိုလူလေးနဲ့လည်းညီမတိုင်ပင်ထားတယ်ဘောเนาะ၄-၅နှစ်လောက်ကိုညီမမောင်းရမယ်လို့ထင်ပါတယ်စူးစမ်းရမယ်ဘောเนาะဒီကားကြီးအကြောင်းသိအောင်ကားပစ္စည်းဆိုင်ရာပါသိအောင်ဘောเนาะညီမလေးလာမယ်လေးလာပြီးသွားလို့ရှိရင်ညီမပေါ့နော်ညီမလိုမျိုးကားမောင်းခြင်းနဲ့အမျိုးသမီးလေးတွေရှိလို့ရှိရင်ခေါ်ပြီးတော့တင်တန်းပေးဖို့ဒီစဉ်းစားထားပါအပြန်နိုးတာနိုးလို့မရဘူးဘသူလမ်းခေါ်ရမလဲဦးရှင်ဦးရှင်ချွေပြီးသားရောက်နေဆိုတော့ရှိရပါလေစလေးနှန်းဆုံးဘိုင်း20လေးရွာပိုင်းနောက်ပိုင်းကျောင်းနဲ့လေလိုက်ပြကိုလေးတို့ထိုင်ကုန်နေရှိရတယ်ထိုင်ရှိရမယ်ပထမတော့ခွင့်မပြုဘူးနောက်ဆုံးအခုရှင်နောက်လိုက်ဘောကနေကားမောင်းအစီအစီရောက်တဲ့အထိဆိုတော့အကိုကလည်းလက်ရှိမှာလိုင်း40မှာမောင်းနေတာပဲလေမောင်းနေတော့အကိုကိုနိုင်ကသူကကားမောင်းနေဆိုတော့အရန်အန်နေများတော့ယောက်ျားလေးဆိုတော့ပိုတိတယ်တိတော့ကိုကားမမောင်းဘောနော်ညီမကိုနှစ်ပတ်လောက်ထိအတိုက်ခံအိမ်နဲ့စကားပြောရတယ်ဘောနော်ညီမကိုကားမမောင်းဘူးရှင်နောက်လိုက်ပဲပြန်လုပ်ဖို့ဘောနော်ညီမကိုပြောတယ်ညီမကလည်းကားမောင်းတာဘာဖြစ်လို့လဲဘာအခက်ခဲရှိလို့လဲမောင်းချင်တယ်တမိဒီကားကိုရအောင်မောင်းဖို့မနေ့စူးစမ်းခဲ့ရတယ်ဘောနော်အဲ့ကားယူပေါ်ရောက်ပြီးမှတမိနောက်ပြန်ဆုပ်ဖို့ဆိုတာဘလို့မှမဖြစ်နိုင်ရှစ်ဆက်ပဲသွားမယ်ဆိုအတိုက်ခံဖြစ်ခဲ့တော့နောက်ပိုင်းကျတော့လည်းမိပါခွင့်ပြုခဲ့ပါတယ်အဲ့တော့ကိုကမိန်ကလေးဆိုပေမဲ့မိန်ကလေးဆန်ဆန်တော့မနေစင်ချင်းဘူးပေါ့နော်တချို့မိန်ကလေးတွေကအရင်အားနွယ်တယ်ပေါ့အားနွယ်တော့ငါကမိန်ကလေးပဲဒီလိုမျိုးမိန်ကလေးဆိုတော့မိန်ကလေးလုံးလုံးမှအဆင်ပြေမယ်ပေါ့အဲ့လိုမျိုးထင်ကြတယ်ဒါပေမဲ့အဲ့လိုမျိုးမတွေးပါနဲ့အဓိကကိုယ့်ရဲ့စိတ်ဓာတ်ပေါ့နော်သူများလုံနိုင်တယ်ငါလုံနိုင်ရမယ်သူများလုံတယ်ငါမလုံဘူးတာပဲရှိရမယ်မလုံနိုင်ဘူးဆိုတာမရှိစေရဒီလိုစိတ်ဓာတ်လေးကိုထားစေချင်တယ်ပေါ့နော်အားကြောင့်ညီမဆိုလည်းအခုပေါ့နော်ဒီကားကြီးကိုမောင်းတယ်ညီမအကိုရင်းနဲ့ရှင်ပြီးတော့လိုက်ပြီးတော့ဒီကားကြီးကိုမောင်းခဲ့တယ်ပေါ့နော်ညီမမှာအခက်ခဲတွေအများကြီးဖြစ်ခဲ့ရတယ်ညီမကိုဒီကားကြီးကိုပေးမမောင်းဖို့ထီအောင်ညီမအတိုက်ခံလေးလုပ်ပြီးတော့မနေ့စူးစမ်းခဲ့ရပါဘောနော်ဒီကားပေါ်ရောက်ဖို့အဲ့တော့ကိုယ်စိတ်သက်လေးတွေကိုပြင်စေခြင်းနဲ့ပေါ့နော်ကိုကမင်းကလေးဆိုပေမဲ့ဝါသနာပါလို့ရှိလို့ချင်ရင်လည်းမင်းကလေးတွေကိုဒီကားမောင်းကြီးကိုတင်ပေးပါတယ်ပေါ့နော်လာစေခြင်းပါတယ်လို့လာဖို့လည်းဖိတ်ခေါ်ပါတယ်လို့ကိုရီယိုလေးရှိကိုဆက်သွယ်လို့ရပါတယ်ရှင်းလာမလို့ကိုကဝါသနာပါလို့လာမလို့ကားမောင်းနေရတော့ပြောနေရပဲဆမ်းရမရရအဲ့တော့ဝမ်းမြောက်နေစတဲ့ပြောင်းလဲတယ်မအောင်မြင်နိုင်ဘူးဒါပေမဲ့မအောင်မြင်နိုင်ဘူးဆိုပေမဲ့သူတယောက်တည်းလှုပ်လို့လည်းအဆင်မပြေဘူးလေအားလုံးကဝိုင်းဝန်းပြီးလှုပ်မှာ
အားလုံးကဝမ်းမြူးလုံးမဲ့ဆိုရယ်မောင်းရောင်းနေကြီးပဲလေပြင်လို့လည်းမရဘူးစိတ်တက်ကပေါ့နော်ဖီးတယ်လေဗာပြင်မှာပြည်သူတွေဗာပြင်မှာအကုန်လုံးကအဆင်ပြေမှာပါဗာဘွေလူကလည်းအကုန်လုံးတက်ပြီနော်တရားမကြရဲအကုန်လုံးမရတဲ့ဒိုင်းရှိရမှာမြင်းကြီးကောင်းလေးတဲ့ဗာဒါဟုတ်ကျသမိုင်းရေးစိတ်ညင်းကောင်းဒိုင်းရှိရမှာတိုင်းကောင်58ပါတယ်ဒိုင်းရှိရမှာပြောချင်တာကတော့အားလုံးပဲပေါ့နော်ညီမဒီ 5V53 ကိုညီမမျက်ရည်မောင်းမောင်းနေရပေါ့နော်မောင်းနေတာကိုညီမကားကိုစီးနေလိုက်ပါတယ်ခီးသွားပြည်သူများတွေအဆင်မပြေမှုတွေလည်းဖြစ်ရှင်ဖြစ်ခဲ့လိမ့်မယ်ပေါ့နော်အဲ့လိုမျိုးပြီးလို့ရှိလို့ချင်းညီမကားမောင်းတာလို့ဘာလို့အဆင်မပြေတာရှိရင်လည်းညီမကိုဝေဖန်ပြောဆိုလို့ရပါတယ်လို့အဆင်မပြေတာရှိလို့ရှိလို့ချင်းညီမဘက်ကအနူးညွတ်တောင်းပန်ပါတယ်ပေါ့နော်ဒီတဲ့လို့ညီမကားလေးကိုလည်းအဆင်ပြေလိုက်လံစီးနေပေးကြပါလို့ပြောချင်ပါတယ်ကမ္မလာဘုရားကမ္မလာမတက်နဲ့မင်းတို့ဘာမှမတက်တာ။မတက်ရတာ။ဟာညီမ။ဒါကတော့ညီမရဲ့တနေ့တာတော့ပေါ့နော်ဒီနေ့ပေါ့နော်ခီးသားပြည်သူညီမလိုက်လံသူတို့ရဲ့ပေါ့နော်ပို့ဆောင်လာညီမပြီးဆုံးသွားပြီပေါ့နော်ညီမရဲ့အလုပ်ရှင်ပေါ့နော်ဒီနေ့ညီမကတ်ထည့်ပြီးတော့အခုညီမရဲ့အလုပ်ရှင်ကတော့ညီမသိနေချိန်7နာရီခွဲနေပေါ့နော်ဒါညီမရဲ့တနေ့တာရဲ့အလုပ်ငန်းရဲ့လက်ပတ်မှုအချိန်လေးပါစေ။